အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးသွားမှာတော့ကျွန်တော်တို့ video editing app တွေပေါ့နော် video editing app တွေဖြစ်တဲ့ကျွန်တော်တို့ KineMaster ပြီးရင် CapCut ပေါ့လို့ VN ပေါ့နော်ဒီ software 3ခုမှာကျွန်တော်တို့အရင်သုံးနေကြတော့ကျွန်တော်ဒီ software 3ခုပေါ့နော် KineMaster ကျွန်တော်မြန်မာဖောင်းရတယ် MSDB ရှိုးဟာတွေအဆင်ပြေတယ်ကျွန်တော်သိမသုံးရပေါ့နော် CapCut ကတော့တော်တော်များများအဆင်ပြေတယ်မြန်မာဖောင်းမရတဲ့အတွက်အဆင်မပြေပြန်ဘူးပေါ့နော်အဲ့တော့ကျွန်တော် VN ကိုလည်းသုံးတယ် VN ကြတော့ကျွန်တော် store တွေအများကြီးစားတယ်ပေါ့နော်သူပဲ 2GB လောက်စားရတဲ့ကျွန်တော်ကို VN ကိုမသုံးမနဲ့ကျွန်တော် InShot ပေါ့နော် InShot software လေးကျွန်တော်မသုံးဘူးအခုမှစမ်းပြီးသုံးကြည့်တာမစိုးဘူးပေါ့နော်မြန်မာဖောင်းလည်းရတယ်ပြီးရင်အဆင်ပြေတယ်ဒီ effect တွေလည်းအရင်မများပဲမဲ့စုံတယ်ပေါ့နော်အဲ့တော့ကျွန်တော် InShot ဒီကိုကျွန်တော်စမ်းသုံးကြည့်နေပါတယ်ဘယ်လိုအဆင်ပြေဆိုရင်ကျွန်တော် InShot သုံးနည်းလေးလက်ထပ်ပြီးတင်ပေးသွားပါမယ်ဒီနေ့ကျွန်တော်ပြောပြမှာကြတော့ဒီ InShot ပေါ့နော် InShot app မှာကျွန်တော်တို့မြန်မာဖောင်းအလှလေးတွေအင်္ဂလိပ်ဖောင်းအလှလေးတွေဘယ်လိုမျိုးထည့်ရမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ကိုကျွန်တော်တို့ InShot software တွေကိုဝင်လိုက်မယ် InShot software တွေကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒီလိုမျိုးတွေ့ရမယ်ပြီးကျွန်တော်တို့ဗီဒီယိုတွေကိုသွားမယ်ဗီဒီယိုတွေကိုသွားပြီးကျွန်တော်တို့new ပေါ့နော် new ကနေပြီးတော့ကျွန်တော်အဆင်ပြေတဲ့ဗီဒီယိုတစ်ခုထည့်လိုက်ရမှာပေါ့နော်အဆင်ပြေတဲ့ဗီဒီယိုတစ်ခုထည့်လိုက်မယ်โอเคကျွန်တော်ဒီဗီဒီယိုလေးထည့်လိုက်မယ်ဒီမြဲဗီဒီယိုထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာမြန်မာစာရေးမယ်ပေါ့နော်မြန်မာစာရေးမယ်ဆိုရင်ကျွန်တော်ဒီမှာ T ဆိုတဲ့စလုံးလေးကနေပြီးတော့မြန်မာစာတစ်ခုခုပေါ့နော်မြန်မာစာအဆင်ပြေတဲ့စာတစ်ခုကိုကျွန်တော်ရေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာကိုယ်ပိုင်ဖုန်းပေါ့နော်ကိုယ်ပိုင်မြန်မာဖုန်းအလှတွေထဲမှာဖြစ်တဲ့ဒီမှာ A ပုံစံလေးပေါ့နော်ဒီမှာ A ပုံစံလေးရှိတယ်ဒီပုံစံလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာတော်များများထည့်ထားတဲ့အတွက်ဒီမှာဖုန်းနေပေါ်တယ်ပေါ့နော်မိတ်ဆွေတွေကမထည့်ရသေးဘူးဆိုရင်မြန်မာဖုန်းအလှမထည့်ရသေးဘူးဆိုရင်ဒီဘက်ပေးသေးမှာပေါ့နော်ဒီမှာဒီပတ်စံပုံစံလေးပေါ့နော်အဲ့ဒီလေးအောက်မှာဒီမှာမြားလေးအောက်ဆိုင်နေရလေးရှိတယ်အဲ့ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါ file ထဲကိုရောက်သွားမယ်ပေါ့နော် file ထဲကိုရောက်သွားမယ်အဲဒီမှာကျွန်တော်တို့ကမြန်မာစာ font ရှိမဲ့နေရပါတော့ဒီ Z-Font 3ပေါ့နော် Z-Font 3မှာထည့်မယ်ဆိုလို့ရှိရင်လည်း Z-Font 3မှာလည်းမြန်မာစာတွေရှိရပါတော့အဲ့အနေနဲ့ကျွန်တော်တို့ download ရတယ်ဒီပါပေါ့နော်ဒါကကျွန်တော်တို့ဒီ3မျိုးပဲ download ထားတာဒီ Z-Font 3ရမဟုတ်ဘူးတခြားမြန်မာ font တွေ download ထားပြီးသားရှိရဆိုလို့ရှိရင်လည်းထည့်လို့ရတယ်ပေါ့နော်ဘယ်လိုမြန်မာ font တွေမရှိသေးဘူးလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook page ပေါ့နော် Creative Facebook page မှာလာယူလို့ရပါတယ်အဲကျွန်တော်မြန်မာ font ရှိမဲ့နေရာကိုသွားမယ်ပေါ့နော်မြန်မာ font ရှိမဲ့နေရာကိုသွားမယ်ကျွန်တော်ကဒီမှာမြန်မာ font ကို file သက်ခွဲထားတယ်ပေါ့နော်โอเคဒီမှာမြန်မာ font တွေဒီထဲမှာကျွန်တော်အများကြီးထည့်ထားရပါတော့ဒီမှာမြန်မာ font တွေအများကြီးပဲအဲ့တော့ကျွန်တော်ကဒီထဲကနေမှာကိုအဆင်ပြေတဲ့ font တစ်ခုကိုထည့်မယ်ပေါ့နော်ကိုထည့်ခြင်းတဲ့ font တစ်ခုကိုကျွန်တော်ဒီမှာထည့်လိုက်မယ်โอเคဒါဆိုရင်မြန်မာ font တစ်ခုရောက်လာပြီပေါ့နော်ဒီမှာနန်းဟောဒီမှာဒါဆိုရင် design တွေကိုကြိုက်လို့အဆင်ပြေလို့ဒီမှာပေါင်းလာလေးထည့်လို့ရသွားပြီပေါ့နော်โอเคကျွန်တော်ထည့်ခြင်းပြီဆိုရင်ခုနလိုပဲခုနကနေရာသွားပြင်ကျွန်တော်ခုနကဒီမြန်မာ font ရှိမဲ့နေရာပေါ့နော်မြန်မာ font ရှိမဲ့နေရာဒီနေရာကိုသွားလို့ရတယ်ဒီတိုင်းလေးပဲကျွန်တော်တို့ထည့်သွားရုံပဲပေါ့နော်အခုကျွန်တော်တို့ဒီမှာ English font ထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ English font တွေကိုအပြန်နေ down ထားပြီပေါ့နော် down ထားပြီး file manager တဲ့ကို extract ဖြည့်ထားပြီးကျွန်တော်တို့ down ခြင်းတဲ့ font တွေကိုဒီမှာထည့်လို့ရတယ်အဲတော့ကျွန်တော် English font တစ်ခုထည့်ပြမယ်ပေါ့နော် English font ကျွန်တော်ဒီကောင်လေးကိုထည့်လိုက်မယ် Okay အဲဆိုကျွန်တော် English font တစ်ခုရသွားပြီပေါ့နော် Okay ဒါကတော့ကျွန်တော်တို့ InShot မှာပေါ့နော် InShot မှာမြန်မာ font အလှလေးတွေ English font အလှလေးတွေဘယ်လိုမျိုးထည့်ရမလဲဆိုတာလေးကိုပြောပြပေးခဲ့တာဖြစ်ပါတယ်ဗီဒီယိုလေးကမိတ်ဆွေတို့အဆင်ပြေဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပြီးတော့ကူညီပေးခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ